တိုင်းချင်းမြို့မှာငလင်တန်းကြောင့်ပျော်ကြပျက်စီးသွားတဲ့အိမ်ပိုင်ရှင်6ဦးကိုမြို့နယ်အာနာပိုင်အဖွဲ့အစည်းကစံနှုန်းငွေသားထောက်ပံ့လူရန်မှုတွေပြုလုပ်ခဲ့ပါတယ်ဒီတဲ့ရင်ကိုရန်နိုင်ကပြပို့ထားပါတယ်ရှင်ငလင်တန်းတင်ပြီးနောက်တနေ့မတ်လ14ရက်နေ့မှာမြို့နယ်အာနာပိုင်အဖွဲ့အစည်းများလွှတ်တော်အမတ်များနဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌနဲ့အတူပျက်စီးထိခိုက်မှုအခြ
ကျွန်တော်ကိုမိမိနာကျွန်တော်ကခဲရတယ်အဲ့ဒါကြောင့်မြဲကျွန်တော်ပိုင်ရတယ်3D တော့အားမြဲကိုညံတော့30တောင်ရှိဇီဒီရဲ့အောက်ခြေပိုင်းကွဲအဲ့ခဲ့ပြီးရပ်ဖက်မှာလူနေအိမ်၃လုံးပြိုကျပျက်စီးခဲ့ပါတယ်တမျိုးလုံးရဲ့ခံမှန်းကြီးဆုံးရှုံးမှုတန်ဖိုးတန်း200ကျော်ခန့်ရှိလိမ့်မယ်လို့သိခဲ့ရပါတယ်ကျွန်တော်ယနေ့မှာ